မြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီလူ့ခွင့်ရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းခင်ဗျာကျွန်တော်မျိုးထိုက်တန်ဖိတ်ပါကျွန်တော်တို့မြန်မာ့ຫນွေဦးတော်လှန်ရေးဟာအရန်ကိုအောင်မြင်နေပါတယ်ကျွန်တော်တို့ကနေ့စဉ်အောင်ပွဲတွေရနေတယ်တစ်ချိန်တည်းမှာပဲဟိုဘက်ကစစ်ခွေးရဲခွေးတွေနေ့တိုင်းရှေ့တန်းစစ်မြေတားတွေမှာခွေးသိဝတ်သိသိတိုက်တိုင်းရှုံတက်တိုင်းပြက်ခွေးပြေဝတ်ပြေးပြေးနေရပါတယ်ဆိုတော့ကျွန်တော်တို့တွေဆက်ပြီးတော့အောင်ပွဲစီကိုအတူတူအရောက်လှမ်းကြရအောင်ပါကျွန်တော်ဒီနေ့အဓိက၃ချက်တင်ပြချင်ပါတယ်ပထမဆုံးချက်ကတော့ကျွန်တော်တို့ပြောင်းလဲလာတဲ့တော်လိုင်းအနေထားအဲ့ဒီပေါ်မှာပြည်သူတွေရဲ့အခန်းကဏ္ဍနဲ့တခါတာဝန်ယူမှုတာဝန်ခံမှုရှိသောခေါင်းဆောင်မှုဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဆိုတော့ဟုတ်ပြီကျွန်တော်တို့တော်လည်ရေးပုံစံကနေ့စဉ်ပြောင်းလဲတိုးတက်နေပါတယ်အဓိကကတော့ဒါပြည်သူကပဲဥဆောင်ပြီးတော့တော်လည်ရေးပုံစံတက်ပြီးဖော်ဆောင်သွားတာစင်ကဲပြောင်းလဲမှုတွေဖြစ်နေပါတယ်ကျွန်တော်တို့ပြည်သူတွေရှိရအာဏာလုပြီးကာစားမှာကျွန်တော်ဆန္ဒပြပွဲတွေလုပ်တယ်အဲ့ဒီကနေပြီးတော့တပိတ်တွေမောက်တယ်အဲ့ဒီကနေပြီးတော့တခါကျွန်တော်လူငွေပြစ်ဒဏ်ခတ်တာတွေเนาะနောက်ကျတပိတ်မောက်ကြတယ် CDM လုပ်ကြတယ်ဒါတွေကိုစင်ကဲပြောင်းလဲလာပါတယ်ဒီကနေပြီးတော့ဆက်ပြီးတော့ပြည်သူတွေကကိုယ်တိုင်ပဲဥဆောင်စဉ်းစားဆုံးဖြတ်ပြီးတော့လက်နက်ကင်တော်လမ်းမရမယ်ဆိုပြီးတော့ကျွန်တော်စစ်တပ်နဲ့တက်တခါစစ်တပ်နဲ့ညာနေပြန်လာပြီးတော့ကိုတရက်ကိုဒေသတွေပါဆက်လက်ပြီးတော့စစ်တပ်နဲ့ပြန်ပြီးမြို့ပြပျောက်ကြားနဲ့မြို့ပြကာကွယ်ရေးတပ်ဖွဲ့တွေဖွဲ့ပြီးတော့ကျွန်တော်တို့မြို့ပြတွေပေါ်မှာမြမပြည်နဲ့ခြေလက်တွေမှာတိုင်းနဲ့ပြည်နဲ့အသီးပြီးပါကျွန်တော်တို့တိုက်ပွဲတွေဖြစ်ပေါ်လာပြီဆိုတော့ဒီလိုဖြစ်လာတဲ့အချိန်မှာကျွန်တော်တို့တော်လှန်ရေးအောင်မြင်ဖို့ဆိုရင်ပြည်သူတွေအားလုံးပါဝင်နိုင်မှုလိုပါတယ်ဆိုတော့ပထမဆုံးချက်အနေနဲ့ကျွန်တော်တို့ပြည်သူတွေရဲ့ပြည်သူတော်လှန်ရေးဖော်ဆောင်နိုင်ဖို့အကြောင်းအရာကိုကျွန်တော်တင်ပြပေါ်မှာဖြစ်ပါတယ်ဆိုတော့ပြည်သူတော်လှန်ရေးဆိုတာဘာလဲပြည်သူတော်လှန်ရေးဆိုတာပြည်သူတွေအားလုံးပါဝင်တဲ့တော်လှန်ရေးပါဆိုလိုချင်တာကကျွန်တော်တို့ဒီတော်လှန်ရေးဟာမြို့ပြပျောက်ကြားတွေမြို့ပြကာကွယ်ရေးတပ်ဖွဲ့ဝင်တွေနောက်ဆန္ဒပြနေတဲ့ဂျန်စီးတွေဟိုစစ်စခန်းတွေမှာစစ်သည်လမ်းတက်နေတဲ့ကျွန်တော်တို့ရဲဘော်တွေဒီလူတွေသီးသန့်တောင်းဟုတ်ပါဘူးပြည်သူတော်လှန်ရေးဆိုတာပြည်သူအားလုံးကြာရခန့်ကန်လာနေပါဝင်နေပြည်သူတော်လှန်ရေးပါဒီလိုဖော်ဆောင်နိုင်မှပါလေကျွန်တော်တို့ပြည်သူအောင်ပွဲကအများဆုံးရရှိမယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြချင်ပါတယ်ဆိုလိုချင်တာကပြည်သူတော်လှန်ရေးဖြစ်အောင်အဓိကကဘာတွေလို့လဲဆိုတော့နှစ်ချက်လို့ပါတယ်။နံပါတ်1အရေးကြီးဆုံးမှာပြည်သူတွေအားလုံးမိမိတို့ကိုယ်တိုင်ပါဝင်ဖို့လိုပါတယ်။ဒါအရေးကြီးဆုံးပါ။နံပါတ်2ကိုယ်တိုင်မပါဝင်နိုင်လို့ရှိရင်ကျွန်တော်တို့မြို့ပြပျောက်ကြားတွေမြို့ပြကာကွယ်ရေးတပ်ဖွဲ့တွေဒါတွေကိုဘဏ္ဍာငွေကြေးအရထောက်ပံ့ပေးနိုင်ဖို့လိုပါလေ။ဒါသည်ဒုတိယအရေးကြီးဆုံးပါ။တကယ်တော်လန်ဖို့ပြည်သူတော်လန်ရေးစစ်စစ်ဖြစ်ဖို့ဒီနှစ်ချက်ကအလွန်ပဲအရေးကြီးပါလေ။ဟုတ်ကဲ့။ကျွန်တော်တို့လူကိုယ်တိုင်ပါဝင်မယ်ဆိုရင်ဘလို့ပါဝင်မလဲ။ဘာကြောင့်ပါဝင်သင့်မလဲ။ဘာကြောင့်လဲဆိုဒီတော်လန်ရေးကြီးဟာကျွန်တော်တို့အားလုံးနဲ့ဆိုင်နေဆိုတဲ့ကျွန်တော်တို့စိတ်ဓာတ်နော်အဲ့ဒါယုံကြည်မှုဒါကိုအရင်ဆုံးကျွန်တော်ပြင်ဆင်ထားမှာဖြစ်ပါတယ်
Now, di dollar e ji ha, bi du a yap chen zi dai, ba we ma, au nye me dollar e ba. Da bien, di dollar e ji ha, a chen mien mien, dollar nai li, jenaru bo gong li. Pite e duan, bi du a lo, ba we nai ne, ni, mien mien yap li, jenaru di dollar e ji ha, long wa, au nye li pien ma. Hobi, jono lugu lain bawa mesu, belu bawa mana? Dah aku jono senja siapa? Permasu, kokoku meji ba? Permasu, naga belu bawa ya mana? Di kaca karo, jono lu naga bajang bawa indah mesu he, mebungu kokoku meji, apsi karo. Ngaha ludiya muluwa. Diga ka lupya ni luwa. Ongnao shi luwa. Madiya mugu lamakane ludiya pya ni luwa. Nao so anni chong na yo. Ngaga bhajao pawea ma leso ro. Ngaga takhe zay shi de. Ongnao shi de. Madiya mugu lamakane ludiya pya ni luwa. Dajao. Ngaha tuknya macam mana? Ngaku orang bawa yang ni sura psiko yang. Soro hobi. Ngaga belu bawa yang ni sura psikaro. Belu bawa yang ni sura yang. Ngaga belu bawa yang ni sura megung samiji. Jenaru sejati ni sura bangso bawa lu yang ni. Permasalahan sejak ubi sehaba. Dudiaga, ngah digalui ku jauh jaya sura, sungguh cakap cakapa, kerja ku cakapa. Hobi, dilo yang jiwi solosih, latui lo sahme, latui bayi balami. Latui mabade yang jimu ha, ta sekuye mu tadada pihbar. Tadamlo cenderu bidu ayak cenzi ha. Nga di lu, nga di matiyamu go, lamakhan do, takhe zeshi do lu, nga di gao ne go yao tai me sure songpya cha, di pa ma kanyu jet yongji jet, edi yongji jet pa ma, latwe, chanaro, sala bido lo samu, lo baare. Hobi, chanaro, go nai paume me suen yandu go, balo che mongta khai mane, Balanda di suaikan le. Dariga sasa biro polare megoma. Permasungaro, jenaru nyopya kagwe itu puri, nyopya pelajari ne tido pelajari sedi adua. Permasung mimiye lanapa, mimiye kanago, mimiye say, mimiye ona. Di dekulama jenaru ye. Lanan dia. Ania ni jadi senjata biro. Jenaru bahasi dale. Siri lanan, siri biasi, siri hadi. Jenaru lanan sete. Di bawah jenaru yang jizuane suaikan biro. Ngaldi bidu jaga bidu dia sete aja. Pagu pawai mana jam esure. Kayu jen yang jizane. Jangan lupa awak bina dulu barai. So lah ini kita senjata biro hobi. Jangan lupa kita cuma bahasa mana, Molotov lah. Tama lo sih yang tu ye gabeng upah lo yare tan sujon lah. Yang tu ye pisir aku, misho pisir pisir lo yare lah. Tama jangan lupa ado sih sih dala. Tama nanat di mego di sih dala. Dari itu sasa biro, jangan lu syakui suzangja mempai ni bala. Taka jangan lu dambau cerai, dambau cerai mulu re. So dambau di loyaran lu le cerai. So di dambau ni yang duga si yang tu ye lengai, jangan deta ame lu mampu bau. Pitu jari ka, pitu piak jari jolai ekje dekat.
ရန်သူကိုကျွန်တော်တို့ကအလေးအနက်မထင်မှတ်တဲ့အချိန်မထင်မှတ်တဲ့နေရာဒီမှာပြည်သူတွေကမျိုးပြပြောက်ကြားတွေမျိုးပြကာကွယ်တပ်ဖွဲ့ဝင်တွေကိုအထောက်အပံ့အကူအညီပေးသောသဘောနဲ့ပါဝင်တိုက်ခိုက်ပေးနိုင်မှုလိုပါတယ်ဒါကအလွန်ပဲအရေးကြီးပါတယ်ဆိုတော့ဒီတိုက်ပွဲကျွန်တော်တို့တော်လရဲ့အဖြေကရှင်းတယ်ဝေရတာဒီအဖြေမဟုတ်ဘူးโอเคမိမိရှင်းတယ်မဟုတ်အတွက်ရန်သူကိုတိုက်ရဲခြင်းရှင်းရဲခြင်းဟာအဖြေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေအကုန်လုံးကဟုတ်ပြီမင်းအောင်လိုင်ကိုကျွန်တော်တို့လက်မခံဘူးစစ်အာဏာရှင်စနစ်ကိုလက်မခံဘူးမတရားမှုကိုလက်မခံဘူးဟုတ်ပြီလက်မခံတာအထီးကိုရောက်လာပြီအဲ့ဒါဆိုရင်ကျွန်တော်တို့ကိုယ်တိုင်ပါဝင်နိုင်မှုလိုပါတယ်ကျွန်တော်တို့မန္တလေးမှာဖြစ်သွားတဲ့ကျွန်တော်တို့တိုက်ပွဲသင်ငန်းစာလေးယူပြီးတော့ကျွန်တော်တို့ဘီသူတွေကိုစဉ်းစားစီချင်ပါတယ်ရန်သူစစ်ခွဲတွေကစစ်ကြောင်းတွေဖြတ်သွားတယ် RPG နဲ့စင်ပြင်းတစ်ပြေးထူးဝင်ရသွားတယ်တို့တွေစစ်ကြောင်းတွေသွားတဲ့အချိန်မှာကျွန်တော်တို့ဘီသူတွေဘက်ကအ ਨੇ ဆုံးတာယာမီးရှို့တာကျွန်တော်တို့အ ਨੇ ဆုံးမိုလိုတော့အ ਨੇ ဆုံးကျွန်တော်တို့နနက်သီးမင်းကွသီးနောက်ဒီကောင်လေးကအေးအေးဆေးဆေးပွားလို့မရပဲနဲ့လမ်းမှာအချိန်ကြန့်ကြအောင်လမ်းမှာဒီသူတို့တွေအခက်ခဲအနောက်ဆက်ကြီးဖြစ်နေအောင်ကျွန်တော်တို့လုပ်ပေးနိုင်မှုလိုပါတယ်ဆိုလိုချင်တာကျွန်တော်ဒီနေရာမှာပြည်သူတွေကိုဒက်ဆိုင်တိုက်ဖို့လုံးဝလုံးဝကျွန်တော်တို့တော့မပြောပါဘူးပြစ်ပြီးရင်ပြေရှောက်အဲ့လိုပုံစံမျိုးပြည်သူတွေများလာဖို့လိုပါတယ်ဆိုလိုချင်တာကကျွန်တော်တို့မြမပြီမှာကျွန်တော်ရဲ့ပြည်သူတွေမတရားမှုကိုလက်မခံတဲ့ပြည်သူတွေပြည်သူကြောင့်ပြည်သူတွေကသန်းပေါင်း50ကျော်ရှိပါတယ်ဒီကောင်တွေကလူနည်းစုပါဒါကြောင့်မလို့ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကအထူးသဖြင့်ဒီတိုက်ပွဲတွေမှာကိုယ်တိုင်တယောက်တစ်လက်ပါဝင်နိုင်ပြီဆိုရင်ကျွန်တော်တို့ပြည်သူတွေရဲ့ကြားထဲမှာဒီကောင်တွေဖြတ်သန်းသွားလာလို့ရှိရင်နောက်ကြောမလို့မင်းနဲ့အချိန်မရွေးကြားတဲ့ကနေဖြတ်တိုက်ခံရနိုင်တယ်ဆိုတဲ့အသိစိတ်ကအကြောက်တရားကိုကျွန်တော်တို့သွင်းပေးနိုင်မှုအမျိုးမျိုးအနေနဲ့မှာကျွန်တော်တို့ဖော်ဆောင်ပေးနိုင်မှုဒါကအလွန်ပဲအရေးကြီးပါတယ်ဒါကိုကျွန်တော်တို့ဒေါ်လာရေးကိုအရှိအဟုန်မြင့်ပြီးတော့ကျွန်တော်တို့ပြည်သူတွေဒါလေးတွေတော့စဉ်းစားပြင်ဆင်ထားဖို့လိုပြီးဆိုတာကိုကျွန်တော်အနေနဲ့တင်ပြလိုပါတယ်ဒါဟာပြောင်းလဲလာတဲ့တော်လိုင်းရေးပုံစံတက်ပါဆိုလိုချင်တာကကျွန်တော်တို့ကနေ့စဉ်ဥပမာဆိုလို့ရှိရင်ရန်သူကနေ့စဉ်မြို့ရွာတွေမှာကျွန်တော်တို့သူတို့ကင်းလဲတာတွေရှိမယ်စခန်းချနေရာတွေရှိမယ်ဒီလိုအနေထားတွေမှာဒီရန်သူစစ်ခွေးရဲခွေးတွေကိုရှင်းတဲ့ကိစ္စပြီတိုက်ခိုက်ချေမုန်းတဲ့ကိစ္စကြီးကျွန်တော်တို့မြို့ပြပြောက်ကြားပြီမြို့ပြကာကွယ်ရေးတပ်ဖွဲ့ဝင်တွေအားလုံးရဲ့သီးသန့်တာဝန်မဟုတ်ဘဲနဲ့ပြည်သူအားလုံးကငါတို့ကြုံရင်ကြုံသလိုရှင်းမယ်ငါတို့ရဲ့တာဝန်ဖြစ်တယ်ဆိုတဲ့ခံချက်ယုံကြည်ချက်ကိုဒီမှာခံရလာပြီးတော့အဲ့ဒီယုံကြည်ချက်စိတ်ဓာတ်ပေါ်မှာကျွန်တော်တို့လက်တွေ့လုံးဆောင်နိုင်မှုလိုပါတယ်ဒါမှမလို့ပြည်သူပါဝင်တဲ့ပြည်သူတော်လှန်ရေးကပြည်သူအဝဲကအမြန်ဆုံးရယူနိုင်မယ်ဆိုတော့ကျွန်တော်အနေနဲ့တင်ပြချင်ပါတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေကျွန်တော်တို့ပြည်သူတွေသည်တပ်ပြီးရှိသောပြည်သူတွေကုန်ဒိတ်ခရှိသောပြည်သူတွေမတရားမှုကိုလက်မခံသောပြည်သူတွေလွတ်လပ်ခြင်းမြတ်တခြင်းလူအခွင့်အရေးလူသားဆန်မှုဓာရီနဲ့ထိုက်တန်တဲ့ပြည်သူတွေဖြစ်ပါတယ်ကျွန်တော်တို့မြန်မာတိုင်းရင်းသားတွေဟာခေတ်အဆက်ဆက်ရာဇဝင်မှာဘယ်မတရားမှု
ဘယ်ဘူကြဆုံးမမှုမှကျွန်တော်လက်မခံခဲ့ပါဘူးဆိုတော့ကျွန်တော်ဒီညမှာဆက်ဆက်လို့ကျွန်တော်ရုပ်ရှင်လေးတကားအကြောင်းကိုအချင်းချင်းလေးတင်ပြချင်ပါတယ်ကျွန်တော် the depth ဆိုတဲ့ရုပ်ရှင်တကားကိုကျွန်တော်ကြည့်ဘူးပါတယ်ရုပ်ရှင်ရဲ့အနစ်ချုပ်ကတော့ဘာလဲဆိုတော့ဒုတိယကမ္ဘာစစ်တုန်းကနာဇီဂျာမန်အဲ့ဒီဆရာဝန်တယောက်ကဂျူးလူမျိုးတွေကိုစေပညာအရစမ်းသပ်ပြီးတော့လုပ်ခဲ့တဲ့စစ်ရာဇဝတ်ကောင်တစ်ကောင်ရှိတယ်သူကအဲ့ဒီဂျူးလူမျိုးတွေကိုကျွန်တော်တို့မီးရှို့တတ်မယ်အကျဉ်းစခန်းတွေနာဇီအကျဉ်းစခန်းတွေမှာလုပ်ခဲ့တာဖြစ်တယ်ဆိုတော့အဲ့ဒီရာဇဝတ်သားစစ်ရာဇဝတ်သားကိုဣသရေလထောက်လိုက်မိုးစက်က၃ယောက်ကဖမ်းပြီးတော့ဣသရေလနိုင်ငံကိုပြန်ပို့ဖို့ကြိုးစားတဲ့အချိန်အဖမ်းခံရတဲ့အချိန်မှာအဲ့ဒီဂျာမန်နာဇီရှစ်စစ်ရာဇဝတ်သားကဖမ်းထားတဲ့တည်းကလူတစ်ယောက်ကိုသူကဗာပြောတယ်လဲဆိုတော့အဲ့ဒီတယောက်ကလည်းသူမိဘနဲ့ဆက်လုံးဟာခုနကဂျာမန်အချင်းစခန်းမှာအသက်ခံလိုက်ရတယ်သူပြောတဲ့စကားကအယမ်းကိုစိတ်ဝင်စားဖို့ကောင်းပြီးတော့သင်ငန်းစာလေးရပါတယ်သူကအဲ့ဒီဂျူးလူမျိုးကိုဗာပြောလဲဆိုတော့နေတော့ဂျူးတွေတဲ့သေသင့်နေတဲ့နေတော့ဂျူးတွေကိုငါတို့ဂျာမန်အဆောက်စစ်သားတနက်ကင်ထားတဲ့ကောင်လေးကောင်လေးရှိတဲ့ဟာကိုနေဂျူးလူမျိုးထောင်ပေါင်းများစွာကသေရွာကိုပို့တော့မယ်သေတော့မယ်စခန်းကိုပို့တော့မယ်အဲ့မပေါ်ခင်မှာမိမိရဲ့သားသမီးတွေဆွေမျိုးတွေကိုလူယူသွားပြီးတော့တပ်ပစ်နေတယ်။ဒါပြင်စမ်းသပ်မှုတွေလုပ်နေတယ်။အဲ့လိုမျိုးလုပ်နေတဲ့အချိန်မှာတော့မင်းတို့ဂျူးလူမျိုးထောင်ပေါင်းများစွာကကိုယ့်အတွက်ပဲကိုကြည့်နေခဲ့ကြတယ်တဲ့။မင်းတို့ကောင်းနေသည်ကိုယ့်အတွက်ကိုယ့်အတ္တနဲ့ကိုယ့်ကိုယ်ချိုးပဲကြည့်ကိုယ့်ရှင်သမှုတစ်ခုပဲကြည့်ပြီးတော့မင်းတို့တွေအချင်းချင်းမစည်းလုံးဘူး။အနစ်နာမခံခဲ့လို့အတွက်မင်းတို့ဂျူးထောင်ပေါင်းများစွာသိခဲ့ရသိသိနေဆိုပြောဒီကောင်ကပြောလိုက်တဲ့ dialogue အရန်ကိုစိတ်ဝင်စားဖို့ကောင်းပါတယ်ဒါကြောင့်မင်းတို့ဂျူးလူမျိုးတွေသိသိနေဆိုပြောသူကပြောသွားခဲ့ဆိုတော့ဒီနေရာမှာကျွန်တော်တို့ပိုင်ခန်းစာကဘာကိုရတယ်ကျွန်တော်တို့မြန်မာလူမျိုးတွေကသူတို့နဲ့မတူပါဘူးလုတ်ရဲတဲ့ကန့်ရဲတဲ့ခန့်ရဲတဲ့မတရားမှုကိုတကယ်ကိုလက်မခံလို့မြုပ်ပြတွေပုံမှာလက်ပလာနဲ့တနက်နဲ့ပြတ်ပတ်နေတဲ့ဟာကိုစနိုက်ပါနဲ့ခေါင်းကိုချိန်ပစ်နေတဲ့ဟာကိုကျွန်တော်တို့လက်ပလာနဲ့ဆန္ဒထွက်ပြခဲ့တယ်အခုနေ့စဉ်ယခုအချိန်ထိမြုပ်ပြတွေပုံမှာအနေနဲ့အရမ်းမှာဆန္ဒပြပွဲတွေရှိနေတုံးပဲဒါကြောင့်ကျွန်တော်တို့မြန်မာလူမျိုးတွေတကယ်ကိုလွတ်မြောက်မှုကိုရမှာဖြစ်တယ်အောင်မြင်မှုကိုရမှာဖြစ်တယ်လွတ်လပ်ခြင်းညတ်တာခြင်းလူ့ခွေစံချင်းစံညွန်းတွေကိုရကိုရမှာဖြစ်တယ်ဆိုတော့ကျွန်တော်အနေနဲ့ဒီနေရာမှာတက်အပ်ပြောရည်ဘာကြောင့်လဲကျွန်တော်တို့ဒီကျွန်တော်တို့အနာပတ်ဝန်းကျင်မှာဖြစ်နေတဲ့အခြေကိုယ်နဲ့မဆိုင်ဘူးဆိုပြီးတော့မနေခဲ့ကြဘူးအခုလည်းမနေဘူးနောက်လည်းလုံးဝနေမှာမဟုတ်ဘူးနောက်တစ်ချိန်ကျွန်တော်တို့အကြောင်းအကြောင်းကြောင့်မလွဲမသွေမြို့ပြအသီးသီးမှာကျွန်တော်တို့မြို့ပြကာကွယ်ရေးတပ်ဖွဲ့တွေမြို့ပြပျောက်ကြားတွေကဒီဘက်ကရန်သူစစ်ခွေးရဲခွေးနဲ့တိုက်ပွဲတွေမလွဲမရှောင်သာဖြစ်လာပြီဆိုရင်ကျွန်တော်တို့ပြည်သူတွေဒီရန်သူတွေကိုအင်အားချိနေအောင်လှုပ်ရှားလို့မရအောင်နှောက်နေအောင်နှီးပေါင်းစုံနဲ့ဝိုင်းဝန်းပြီးတိုက်ခိုက်ကြလိမ့်မယ်လို့ကျွန်တော်အနေနဲ့အလေးနဲ့ယုံကြည်ပါတယ်ဒါဒီကျွန်တော်မြန်မာပြည်သူတွေရဲ့ဇတ်တည်းသွေးဒီပေါ်မှာယုံကြည်မှုရှိရှိနဲ့ရဲရဲကြီးပြောလို့ရပါတယ်။ဟုတ်ပြီ။ကျွန်တော်တို့ရန်သူကိုရှင်းရမယ်။ရန်သူကိုရှင်းမယ်ဆိုရင်ကျွန်တော်တို့ဒီမြို့ပြကာကွယ်ရေးမြို့ပြပျောက်ကြားအထူးသဖြင့်ဖြစ်တဲ့အတွက်ကျွန်တော်တို့ကတနေရာတည်းမှာအင်အားအစုအဖွဲ့ကြီးတွေနဲ့နေတဲ့ဟာကိုကျွန်တော်တို့ရှာဖို့လိုပါတယ်။အဖွဲ့ငယ်လေးတွေနဲ့မြို့ပြပျောက်ကြားတွေအဖွဲ့ငယ်လေးတွေနဲ့အထူးသဖြင့်နေဖို့လိုပါတယ်ဆိုတော့အခြေခံအနေနဲ့1 4 5
ီပေါ်မှာအခြေခံပြီးတော့စဉ်းစားဖို့မြောက်ပြပြောက်ကြားတွေကိုကျွန်တော်တင်ပြပါမယ်တစ်ဆိုတာတော့ရှင်းတယ်ကိုတယောက်ခဲရလို့ဆိုလို့ကျွန်တော်ကကျွန်တော်ရန်သူကိုရှင်းတဲ့နေရာမှာကိုယ်မှာဇာရှိဖို့ပဲလိုပါတယ်ကိုယ်မှာသွေးရှိဖို့ပဲလိုပါတယ်မထင်မှတ်တဲ့အချိန်မထင်မှတ်တဲ့နေရာမှာရန်သူကိုကျွန်တော်တို့အခွင့်ပိုင်းပါဘူးရှင်းပြလိုက်နိုင်ဒါတယောက်တည်းနဲ့လုပ်လို့ရပါတယ်အဲ့ဒါတက်ပါတခါ3နဲ့5ကျွန်တော်တို့ unit သေးလေးတွေဖွဲ့ထားတဲ့အတွက်လုံခြုံရေးရကိုကောင်းနေရှင်းလက်တယ်ကျွန်တော်တို့သတင်းပေါက်ကြားမှုနဲ့ဒလန်ရံကိုကျွန်တော်ရှင်းပြသဖြစ်တယ်ဒါကြောင့်မလို့ဖြစ်နိုင်လို့ရှိရင်ကျွန်တော်တို့မျိုးပြပျောက်ကြားပြတ်ဖွဲ့ဝင်နေအနေနဲ့လူခွဲပြီးနေပါ3ယောက်ပုံမှန်5ယောက်အဖွဲ့ငယ်လေးတွေနဲ့နေပါအဲ့မှာကိုယ့်ရဲ့လှုပ်ရှားမှုကိုနေထိုင်တဲ့နေရာဘယ်သူမှမပြောပါနဲ့တခါကျွန်တော်တို့စကံဝတ်တွေသုံးပါနာမည်ကိုလေးဝတ်နာမည်ကိုသုံးပါဒီလိုနည်းအဖြစ်ကျွန်တော်တို့လုံခြုံရေးကိုပို့ပြီးတော့အရှိန်အဟုန်မြင့်ဖို့လိုတယ်ဆိုတာကိုကျွန်တော်တင်ပြချင်ပါတယ်နောက်တစ်ခုသေချာကြိုတင်ပြင်ဆင်ပြီးလုပ်ပါအချိန်ပါပိုင်မလုပ်ပါပိုင်အောင်လုပ်ပါဆိုတော့လုပ်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကเชียร์แล้วอย่างลงมาหมดฉั่นแก้ลงไม่ออกหรอกพี่น่ะเลยเราก็อยากผ่าออกมามั้ยเนาะพี่นอกหลุมงุหลุบาเลยไอ้อย่างนี้เราเฉยไตดาทุกสร้างพี่แล้วเรายะดีสมมุติเนาะนอกมิชชั่นทุกของเราสร้างลงยะเลยดาที่เรายันดูโกบลูชิมมั้ยเราเนี่ยลงจုံเยกูบลูอสิ้นมั้ยมั้ยสรเราก็เราตื่นใจขึ้นมาหอบพี่เราดีปะจาမြုပ်ပြပျောက်ကြားဖြစ်တဲ့အတွက်ကျွန်တော်ကိုရောင်ကိုအမြဲတမ်းဖြောက်ထားနိုင်လို့ပါတယ်ဆိုတော့ဒီနေရာမှာကျွန်တော်မြုပ်ပြပျောက်ကြားဆိုပြီးတော့ကျွန်တော်တင်စားပြီးတော့ကျွန်တော်မြမစားရေးတဲ့အခါမှာပေါ့ဇက်ကိုရပ်ပင်းနဲ့ပြတ်ပြီးတော့ကကြီးကိုရပ်ပင်းနဲ့ကြားထားပါတယ်ကျွန်တော်ကမြမစကလုံးနဲ့ပတ်သက်ပြီးတော့ချက်ပေါက်ကဖြစ်ဖြစ်ပုံမှန်မှာဖြစ်ဖြစ်လာပြီးတော့အရေးတည်ယူနေစလုံးပေါင်းကပျောက်ကြားဆိုပြီးတော့ကျွန်တော်ကလာပြီးတော့သတိပေးတဲ့ညီကိုမောင်တို့မတွေအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်ပို့တော့ကျွန်တော်ပျောက်ကြားဆိုတဲ့ရပ်ပင်းနဲ့ပျောက်ပြီးတော့ရပ်ပင်းနဲ့ကြားခါတာအဓိပ္ပာယ်နဲ့တမင်္ဂလာကိုရေးထားပါဒါကျွန်တော်တို့ခံယူချက်ပါအဓိကကမြို့ပြတွေပေါ်မှာပျောက်အောင်ကိုရောင်ဖြတ်ထားတဲ့ကြားတွေဆိုပြီးတော့အဲ့ဒီခံယူချက်နဲ့ကျွန်တော်တို့ပျောက်ကြားဆိုပြီးတော့ရေးထားတာဟုတ်ပါလေအဓိကကကျွန်တော်တို့ကပျောက်နေအောင်ပြည်သူတွေကြားထဲမှာပျောက်နေအောင်ကိုယ်ရောင်ဖြတ်ထားနိုင်လို့ပါတယ်ဒါအရေးအကြီးပါလေဒီအဓိပ္ပာယ်နဲ့ကျွန်တော်တို့ပျောက်ကြားဆိုပြီးတော့တက်ထားတာပါနောက်တစ်ခါကြားကျွန်တော်တို့မြုပ်ပြပျောက်ကြားဝင်ပျောက်ကြားနေအရောက်ချင်းစီတိုင်းပြီးကြားနေပါကြားနေဖြစ်နေရမှာကြားရဖြစ်တဲ့အတွက်ရန်သူစစ်ခွေးရဲခွေးတွေအချိန်တိုင်းကြောက်လန့်နေရမယ်ကြားရပြည်သူကြားတို့မှာပြတ်အောင်ကိုယ်ရောင်ချက်ထားပြီးတော့ကြားချောင်းချောင်းပြီးတော့ကြကုတ်ကြခဲလုံးမယ်ကြားရဒီကြားရအနေနဲ့ကျွန်တော်တင်စားထားတာဖြစ်ပါတယ်ဒီကြားရအခုနေစဉ်ကျွန်တော်ရန်သူတွေကိုစစ်ခွေးရဲခွေးတွေဒလန်တွေတချို့တွေနေစဉ်ရှင်းနေတယ်ဒါဒီမြုပ်ပြပျောက်ကြားနေရအာသာမှုနဲ့အောင်ပွဲတွေပါဆိုတော့ရန်သူရဲ့အသိစိတ်ထဲမှာဟောမသိစိတ်ထဲမှာဟောငါတို့ရဲ့ပတ်ဝန်းကျင်မှာပြောက်အောင်ကိုရောင်ဖြောက်ထားတဲ့ကြားတွေရှိရဲဆိုတဲ့အသိတရားအချက်တရားမလုံခြုံမှုကိုကျွန်တော်တို့ကပြီးပြီးတော့နေ့စဉ်ဒီကောင်းလေးကိုကျွန်တော်တို့ကအမဲ့ချွေချွေနေတာဖြစ်ပါတယ်ဆိုတော့ဟုတ်ပြီဒီဘက်ကမြို့ပြကာကွယ်ရေးတပ်ဖွဲ့တွေမြို့ပြပြောက်ကြားတွေကသူတို့ရဲ့ကုတ်ကူပေးထားတဲ့တာဝန်အသက်ကိုပဲဗဒနာမထားဘဲနဲ့ဆွလုပ်ပြီးတော့ပြည်သူရှိကမမမမက်ရက်ပြီးတော့တိုက်ခိုက်နေတဲ့အချိန်မှာရန်သူကိုရင်ဆိုင်နေတဲ့အချိန်မှာကျွန်တော်တို့ပြည်သူတွေကလည်းပြည်သူပြောက်ကြားဒါဖြစ်ဖို့လိုပါတယ်ဆွလုပ်ချင်တာကဟုတ်တယ်ရန်သူကိုကျွန်တော်တို့ဒက်တိုက်လို့မရဘူးပျောက်ကြားဖြစ်တယ်ဒီပြည်သူပျောက်ကြားတွေက
အနည်းဆုံးတအိမ်မှတယောက်ပဲရန်သူကိုမိုလိုတော့ဖ်နဲ့ပြစ်နိုင်အောင်တအိမ်တောင်စီမှာရန်သူကိုကျွန်တော်တို့ကားတွေကိုစခန်းတွေကိုမီးရှို့နိုင်အောင်လမ်းတွေပိတ်နိုင်အောင်တာယာတွေမီးရှို့ပြီးရန်သူတွေကိုအနောက်ရှာပေးနိုင်အောင်ရန်သူတွေအယူမီဝိုင်းဖြစ်သွားမှာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒေါ်လာရေးပုံစံကိုကျွန်တော်အရှိန်မြင့်မှာဖြစ်ပါပါအရှိန်မြင့်ရပါမယ်ဒီလိုဖြစ်ဖို့အတွက်ပြည်သူတွေရဲ့ပါဝင်မှုကလူကိုယ်တိုင်ပါဝင်မှုကအလွန်ပဲအရေးကြီးပါလေဒါကြောင့်ပြည်သူတွေအားလုံးယနေ့ကစပြီးတော့မိမိကိုယ်တိုင်ပါဝင်မှဖြစ်မယ်ဆိုတဲ့စိတ်ချက်ဆုံးဖြတ်ချက်ခံယူချက်ယုံကြည်ချက်နဲ့လက်တွေ့ပါဝင်ဖို့ကြိုတင်ပြင်ဆင်ကြပါပါဝင်ကြပါကျွန်တော်တို့မြန်မာပြည်လွတ်လပ်ရေးတိုက်ပွဲအရေးတော်ပုံတော်လိုင်းဟာအရောက်ချင်းစီတိုင်းနဲ့ဆိုင်ရဲဆိုတဲ့ခံချက်ကိုကျွန်တော်တို့ယုံကြည်ချက်ထဲမှာအုံနောက်ထဲမှာစွန့်မြဲစိတ်ထဲမှာခိုင်မာမှတ်သားပြီးတော့ကျွန်တော်တို့လက်တွေ့ယနေ့မှစပြီးလုပ်ကြပါလုပ်ကြရအောင်ပါလို့ကျွန်တော်ဒီနေ့ကနေတိုက်တွန်းလို့ဆိုပါတယ်။နောက်မြို့ပြကာကွယ်ရေးတပ်ဖွဲ့အနေနဲ့အရေးရမှာရှိတဲ့မြို့ပြကာကွယ်ရေးတပ်ဖွဲ့ကာကွယ်ရေးတပ်ဖွဲ့ကမိမိအစီအစဉ်နဲ့ဖွဲ့ထားကြတာများပါတယ်။မြန်မာပြည်အနက်မှာကာကွယ်ရေးတပ်ဖွဲ့ကဘလောက်အင်အားကောင်းလဲဘလောက်အားရဖို့ကောင်းကြလဲဆိုတော့အင်အားတွေရာထောင်ချီရှိပါတယ်ဖွဲ့ဖွဲ့ဆိုတော့ဒီလိုအဖွဲ့တွေကလူအင်အားရှိတယ်ကျွန်တော်ဒူအဖွဲ့တွေကိုလက်နက်ကောင်းကောင်းတွေတပ်ဆင်ပေးနိုင်မှုလို့ရတယ်။ဒီအင်အားစုတွေကရန်သူတွေကိုကုနာလို့ပျောက်ကြားလန်းကနေပြီးတော့ချုပ်ကိုတိုက်ခိုက်တာလန်းကနေပြီးတော့မိုင်းခွဲတာဓာတ်ပေါက်ကျွေးတာကျွန်တော်တို့ပြစ်ပြစ်ပြေးတာရန်သူစကန်းတွေကိုအလိမ့်လိုက်ဝင်စီးတာဒါမျိုးတွေကိုတွင်တင်ကြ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 ပြပြလုပ်နေကြပါတယ်ဒီလိုလုပ်နေတဲ့မျိုးပြကာကွယ်ရေးတပ်ဖွဲ့တွေဒီအဖွဲ့အသီးသီးကမိမိအစီအစဉ်နဲ့ကိုယ့်ချက်တော့ပေါ့ကိုရက်တည်နေကြရပါဘယ်အဖွဲ့စီအများစုဟာဘယ်ဖွဲ့စည်းစီအားမှတိတ်ပြီးတော့အထောက်ပံ့ကူညီမရကြပါဘူးသူတို့တွေကိုကျွန်တော်တို့တွေကလက်လက်တွေကောင်းကောင်းတက်ဆင်ပေးနိုင်မှုလိုပါတယ်ဂျန်သူတွေကိုကျွန်တော်တို့ကဘယ်မျိုးမှာတော့ဘလို့လမ်းမှာဖြတ်တိုက်ပလိုက်လို့စစ်ခွေးရက်ခွေးဘဏ္ဍကောင်ကြွသွားတယ်စစ်ခွေးဘဏ္ဍကောင်တော့မျောစာဖြစ်သွားတယ်စစ်ခွေးဘဏ္ဍကောင်တော့ငားစာဖြစ်သွားတယ်ဆိုပြီးတော့ကျွန်တော်တို့ဂုံယူဝမ်းမြောက်နိုင်ဖို့ပြည်သူတွေခွာဖြစ်နေတဲ့အချိန်မှာဒီမျိုးပြကာကွယ်ရေးတပ်ဖွဲ့ကိုချရပ်ပေါ်ကိုရက်ပြီးတော့ကော့အစီစဉ်နဲ့ဖွဲ့ထားတဲ့အနေနဲ့ရရက်ကတပ်ဖွဲ့ကြီးဟာဟိုတိုးတဲ့တောင်ထဲမှာမိုးရွာထဲမှာနေဘူးထဲမှာအစားအသောက်ချွတ်ချွတ်ငင်းငင်းလက်နဲ့ချွတ်ချွတ်ငင်းငင်းနဲ့ရင်ဆိုင်တိုက်ပွဲဝင်နေကြတာပီသူဘက်ကရက်တည်ပြီးတော့ပီသူအတွက်အသက်ပေးနေကြတာဒါတွေကိုကျွန်တော်တို့နေ့စဉ်အမြဲတမ်းသတိရနေပြီးတော့ဒီမျိုးပြကာကွယ်တပ်ဖွဲ့မန္တလေးကြောက်စဲပြည်ဦးလေကျွန်တော်တို့ကလေးစကိုင်းပဲခူးရန်ကုန်မော်လမြိုင်ဘယ်မျိုးမှာပဲရှိပါစီမိမိအစီအစဉ်နဲ့ဖွဲ့ထားတဲ့လွတ်လပ်တဲ့မျိုးပြကာကွယ်တပ်ဖွဲ့ကာကွယ်တပ်ဖွဲ့တွေကိုရတဲ့နည်းတွေကျွန်တော်တို့ရှာကြံပြီးတော့ကျွန်တော်တို့ငွေကြေးအဖြစ်လကောက်စိတ်ကြအဖြစ်လကောက်ကျွန်တော်တို့ထောက်ပံ့ကူညီပေးနိုင်ဖို့လိုပါလေဒါလေးတွေကိုပြည်သူတွေအနေနဲ့ဝိုင်းဝန်းပြီးတော့ကူညီပေးကြပါထောက်ပံ့ပေးကြပါလို့ကျွန်တော်အနေနဲ့ဒီနေရာကနေတင်ပြတောင်းဆိုလိုပါတယ်အဓိကကကျွန်တော်တို့မြို့ပြကာကွယ်ရေးတပ်ဖွဲ့တွေကျွန်တော်တို့ကာကွယ်ရေးတပ်ဖွဲ့တွေကမိမိတို့ဒေသမှာရှိတဲ့နေပြည်တော်ကျွမ်းကျင်မှုရင်းမြစ်အနေထားမိုးလေဝသရာသီဥတုဓာတ်တွေကိုအင်အားဖြင့်ပြောင်းလဲပြီးတော့အသုံးချပြီးတော့ရသူစစ်ခွေးတွေကျွန်တော်တို့တို့တွေခြစ်တက်လာမဲ့လမ်းကြောင်းတွေတို့တွေမျောစာဖြစ်မဲ့လမ်းကြောင်းတွေမှာကြိုဆောက်ပြီးတော့တိုက်ခိုက်တာဒါမှမဟုတ်ရှင်တို့တွေကိုကြိုပြီးတော့မိုင်းခွဲတာဒါတွေကိုလုတ်ပြီးတော့နေ့စဉ်ကြောင်တွေရဲ့စစ်ခွေးတွေရဲ့အင်အားကိုဖြုံးတိပြစ်နေပါတယ်အောင်ခွဲတွေခံနေပါတယ်ဒီဘက်မှာလည်းပြည်သူတွေအနေနဲ့ရတဲ့နီးနဲ့အတက်နိုင်ဆုံးဝိုင်းဝန်းကူညီကြပါထပ်ပတ်ကြည့်ပေးကြပါအားပေးကြပါလို့ကျွန်တော်အနေနဲ့တင်ပြတိုက်တွန်းချင်ပါတယ်နောက်တစ်ခုကျွန်တော်တို့ပြည်သူတွေ
မျိုးပြပြောက်ကြားဖြစ်စီမျိုးပြကာကွယ်ရေးဖြစ်စီကျွန်တော်တို့လုံခြုံရေးကျွန်တော်တို့အရန်ကြီးစားမှာဖြစ်ပါလေဆိုတော့ကိုကတိုက်ပွဲမဝင်ရခင်ကိုကိုရန်သူကအနက်ခံသွားလို့ရသွားလို့မဖြစ်ပါဘူးကိုနေရာတွေကိုရန်သူကသိသွားလို့မဖြစ်ပါဘူးဒါကြောင့်မလို့ကျွန်တော်တို့တွေမျိုးပြပြောက်ကြားတွေအထူးသဖြင့် ယောက်ပြကာကွယ်ရေးတပ်ဖွဲ့ကျွန်တော်နေတဲ့အခါမှာတနေရာတိုင်းမှာစုဖွဲ့ပြီးအင်အားလုံးကြီးနဲ့မနေကြပါနဲ့လို့ကျွန်တော်အနေနဲ့တိုက်တွန်းလို့ဆိုလိုပါတယ်အင်အားစုဖွဲ့မှုပေါ်စံအနေနဲ့၃ရောက်သုံးဖို့၅ရောက်အဖွဲ့ငယ်လေးတွေနဲ့တမျိုးလုံးမှာဖြတ်ပြီးတော့နေမယ်ဆိုရင်ရာသူစစ်ခွေးတွေကိုတမျိုးလုံးမှာစစ်မျက်နှာဖွဲ့နိုင်တယ်ဒလန်သေရှိုကလည်းကိုပင်နားနေလဲဆိုတာသိဖို့ခဲရ
ကိုကအင်အားမှာ3ယောက်လောက်5ယောက်လောက်ပဲနေတယ်ဆိုရင်ပတ်ဝန်းကျင်အနေနဲ့ကိုတွေကိုချက်ချင်းမရင့်မိနိုင်ပါဘူးတခါဂလန်တချို့ပါလာမယ်ဆိုရင်လဲ3ယောက်တစ်ဖွဲ့ပဲဖြစ်တယ်5ယောက်တစ်ဖွဲ့ပဲဖြစ်တဲ့အတွက်ဂျန်သူအနက်ခံလို့ရရင်တော့သေသေးလေးပဲသူတို့အနက်ခံလို့ရတဲ့အတွက်ကိုအဖွဲ့တွေကိုသူတို့တိုက်ခိုက်ဖို့လို့အတွက်ကိုအင်အားပြုံးတိမှုကိုကိုကကာကွယ်နိုင်မှာဖြစ်ပါတယ်။ဒါပြင်ကျွန်တော်တို့ဟုတ်ပြီတော်လန်ကြီးမှာပါဝင်တဲ့လူတွေကအများစုကစိတ်ကြကြပါဝင်လာကြတာ။သို့တော်တခါလေကြလို့ရှင်သူ့အကြောင်းကိုမသိကိုအကြောင်းသူမသိဖြစ်တဲ့အတွက်မြို့ပြကာကွယ်ရေးတပ်ဖွဲ့အထူးသဖြင့်ခေါင်းဆောင်တွေအနေနဲ့တံပြန်ထောက်လိုက်ရင်မိမိဘလို့မျိုးသိအောင်လုပ်မလဲ။ဒါဆိုဒလန်ကြီးဘလို့မျိုးပါလာနိုင်တယ်လဲဆိုတော့ကောင်းဆောင်နေနေနဲ့ထောက်လိုင်းရင်းနဲ့တံပြန်ထောက်လိုင်းရည်ကိုထိထိရပြန်ပြီးတော့လွတ်ဆောင်နိုင်ဖို့လိုတယ်ဆိုတာကိုလည်းကျွန်တော်အနေနဲ့တင်ပြလိုပါတယ်ဒီလိုနီးအဖြစ်ကျွန်တော်တို့ပြည်သူအယောက်ချင်းစီတိုင်းကလည်းငါတို့ပါမရတယ်မြို့ပြတွေဘုံမှာပြတ်အောင်ကိုရောက်ဖြောက်ထားတဲ့ကြားတွေကလည်းနေ့စဉ်ရန်သူတွေကိုအမက်ချွေချွေနေတယ်တခါအမျိုးမျိုးအနေနဲ့ဒီမှာရှိတဲ့မြို့ပြကာကွယ်တပ်ဖွဲ့ကိုချရာဘကိုရက်ပြီးပြီးတော့ကိုရဲ့စိတ်ချနဲ့ယုံကြည်ခြင်းနဲ့ဘသူခိုင်းစေလို့မှမဟုတ်ဘဲနဲ့ဖွဲ့စည်းထားတဲ့မြို့ပြကာကွယ်ရေးတပ်ဖွဲ့တွေကလည်းရန်သူတွေကိုအင်အားတွေဖြုံးတီးပြစ်တယ်။နေ့စဉ်ရန်သူစစ်ခွဲတွေရဲခွဲတွေဒလန်တချို့တွေယာနဲ့ချီမြေဩဇာဖြစ်နေတယ်။ဖောင်းတိုင်းဖြစ်နေတယ်။ဓမ္မောက်အကျွေးခံနေရတယ်ငါးစားဖြစ်နေတယ်။ဒါကြောင့်ကျွန်တော်တို့တော်လည်ရေးကြီးကနေစဉ်အောင်မြင်နေတယ်ဆိုတော့ကျွန်တော်ရေရဲကြီးအမခံကြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့တော်လည်ရေးကြီးပြည်သူတော်လည်ရေးကြီးတကယ်ကိုအောင်မြင်ဖို့ဆိုလို့ရှိရင်ပြည်သူအားလုံးကငါတို့ဒီလေတဒက်တအားတယောက်တစ်လက်ပါဝင်မှရမယ်ဆိုပေယုံကြည်ချက်ခံယူချက်စိတ်ဆုံးဖြတ်ချက်နဲ့မိမိတို့ကိုယ်တိုင်ပါဝင်ကြပါလို့ကျွန်တော်အနေနဲ့ဒီနေရာကနေအလေးနဲ့တိုက်တွန်းတောင်းဆိုတင်ပြရမယ်ဆိုတော့နောက်တစ်ခုဒါဝင်ယူမှုဒါဝင်ခံမှုရှိတော့ခေါင်းဆောင်မှုဟုတ်ပြီကျွန်တော်တို့မြမပြီးမှာပြည်သူတွေကဥဆောင်ပြီးတော့ပြည်သူတိုက်ပွဲတွေပေါ်ဆောင်နေတယ်မြို့ပြပြောက်ကြားတွေကရန်သူကိုအမက်ချွေချွေးနေတယ်မြို့ပြကာကွယ်တပ်ဖွဲ့တွေကရန်သူရဲ့အင်အားပြုံးကြည့်အောင်လှုပ်ဆောင်နေတယ်အဲ့ဒီအချိန်မှာလဲမြို့ပြတွေပေါ်မှာ generation z တွေကျောင်းသားတွေပြည်သူတွေဝန်ထမ်းတွေကမြို့ပြလမ်းမတွေပေါ်မှာလက်နက်ကအဲ့တို့တခြားတော့မပါပဲနဲ့ငါတို့ဒီစစ်ကြွမခံမင်းတို့ရှိမှဘယ်တော့မှဒူးမထောက်ငြိမ်းမခံဘယ်တော့မှအုတ်ချွေမရစေရဆိုတဲ့ခံချက်ဆိုတဲ့နေ့စဉ်စနပြပွဲတွေဖော်ဆောင်နေတယ်ဒီလိုအချိန်မှာကျွန်တော်တို့ဥစ္စာအဖွဲ့စည်းတွေမိမိတို့ဟာဥစ္စာအဖွဲ့စည်းတွေဖြစ်တယ်ဆိုလို့ရှိရင်ကျွန်တော်ပြည်သူကိုမှန်ကန်တဲ့ဥစ္စာမှုကိုပေးနိုင်ဖို့ပြည်သူတွေလိုအပ်နေတဲ့အရာတွေကိုဖြည့်ဆည်းပေးနိုင်လို့လုပ်ပါတယ်။ကျွန်တော်တို့အချိန်ဆိုင်လို့မရတယ်လို့ဘလို့လေးမှနောက်ကျလို့မရပါဘူး။အချိန်ဟာအသက်ပါ။တော်လည်းအောင်မြင်မှုနဲ့အချိန်ငယ်ကဓာတ်ရိုက်ချိုးကြပါလေ။ဒါကြောင့်မိမိတို့ဟာဥစ္စာအဖွဲ့စည်းလားမိမိတို့ဟာပြည်သူကိုဥစောင့်နေတဲ့ပုဂ္ဂိုလ်လားဒါဆိုလို့ရှိရင်ဥစ္စာအဖွဲ့စည်းဆိုလို့ရှိရင်မိမိတို့အဖွဲ့အစည်းကြားထဲမှာတယောက်နဲ့တယောက်ပြည်သူကိုပေးတဲ့သတင်းစကားညီဖို့လိုပါတယ်
တယောက်ကတမျိုးပြောတယ်နောက်တယောက်ကအဲ့ဒါနဲ့စန့်ချစ်ဘက်ပြောတယ်ဆိုတော့ပီသူကရောထွေးတယ်လောဘကိုမာယွန်းတယ်တရင်ချက်လက်ပြီးပီသူကိုပေးလိုက်ပြီဖြစ်သွားနိုင်တယ်ဒါပြပီသူတွေကိုစိတ်ကြက်ရဲရကြစိတ်ကြက်ကြစီအောင်လုပ်တော့လေဖြစ်တတ်ပါတယ်ဒါကတဲ့ရေးကြီးပါတယ်ဆိုတော့မိမိတို့ဟာဥစ္စာအခွင့်အရေးလားမိမိတို့ဟာပြည်သူကိုဥစ္စာနေရဲ့ပုံကူလားဟုတ်ပြီဒါဆိုလို့ရှိရင်ပြည်သူကိုမှန်ကန်ပြီးတော့တာဝန်ယူရဲတာဝန်ခံရဲသောဥစ္စာမှုကိုပေးနိုင်မှာဖြစ်ပါတယ်ဒီနေရာမှာတာဝန်ယူမှုတာဝန်ခံမှုကိုကျွန်တော်တို့ကြောက်နေစရာမလိုပါဘူးဟုတ်ပြီတချို့ဥစ္စာအဖွဲ့အစည်းတွေကျွန်တော်သတိထားမိပါတယ်နိုင်ငံတကာကပြောမှာကိုသိကြတယ်ဟုတ်ပြီကျွန်တော်တင်ပြခြင်း ဒီအရေးတော်ပုံကြီးမှာမြန်မာပြည်သူတွေရဲ့အောင်ပွဲရဖို့တဲ့ဘာမှအရေးမကြီးပါဘူးနိုင်ငံတကာဆိုတာကျွန်တော်တို့နီးပေါင်းစုံနဲ့ပြန်ရှင်းလို့ရပါတယ်တောင်အာဖရိကမှာနယ်ဆန်မန်ဒဲလာကသူ့ပြည်သူတွေလွတ်မြောက်ဖို့အတွက်လှုပ်သင့်လှုပ်အပ်ကြကိုယ်တိုင်ရဲပြောတယ်သွေဝိုက်ပြီးမပြောဘူးနော်ကိုယ်တိုင်တည့်ပြောတယ်ကျွန်တော်ခေါင်းဆောင်လို့လုပ်တဲ့အခါမှာကျွန်တော်တို့အတိတ်သဒ္ဓဝုတ်တီ
ီသူကိုဒိုက်ရိုက်လိုတိုရင်လိုရင်တိုရှင်းရှင်းလင်းတဲ့ message ကိုပေးနိုင်လို့ပါတယ်ခေါင်းဆောင်ဆိုလို့ရှိရင်မိမိတို့ကခေါင်းဆောင်ကခေါင်းဆောင်ဆိုလို့ရှိရင်ဝင်ကားဗုဒ္ဓီနေအတိတ်ပဲအမျိုးမျိုးဖွင့်လို့ရတဲ့စကယ်လုံးတွေကိုရှောင်ပြီးတော့ဒါကတော့ဒါကိုပြီးသူတွေလုတ်တဲ့ကျွန်တော်တို့လည်းလုတ်မယ်ကျမတို့လည်းလုတ်မယ်ဒီလိုခေါင်းဆောင်မျိုးကိုခေါင်းဆောင်ဖွဲ့စည်းနေတဲ့ခေါင်းဆောင်လို့ခံယူထားတဲ့ပုံစံတွေကပေးတယ်လို့လို့ပါတယ်ဒါမှမဟုတ်လို့ရှိရင်ပြီးသူကိုကျွန်တော်တို့မှားယွင်းတဲ့ information တွေမတိကျတဲ့မရည်ရတဲ့သတင်းချက်တွေပေးလို့ဖြစ်ပြီးတော့ပြည်သူတွေလည်းရှစ်ဆက်ဖို့ဆုံးဖြတ်ချက်ချတဲ့အခါမှာသူတို့ရဲ့အတွက်စိတ်ခေါ်မှုတွေပို့ပြီးတော့ကိုယ့်အဖွဲ့စည်းကြဖြစ်လာနိုင်ပါတယ်ဒါအသိရေးကြီးပါလေဒါကြောင့်မလို့ခေါင်းဆောင်အဖွဲ့စည်းတွေခေါင်းဆောင်ရဲ့ပုံကိုဆိုတာသတိရှိဖို့လိုပါတယ်တခါတလေမှာပြည်သူကကြိုက်တဲ့စကားဟုတ်ချင်မှဟုတ်မယ်ပြောရတဲ့သတိရှိဖို့လိုပါတယ်ဒါပေမဲ့ဒီချိန်မှာပြည်သူကပြတ်သားတဲ့ရဲရင်နဲ့သတိရှိတဲ့ခေါင်းဆောင်မှုကိုလိုချင်တာပါဆိုတော့အခုခေါင်းဆောင်တဲ့အဖွဲ့အစည်းဖြစ်စီခေါင်းဆောင်တဲ့ပုဂ္ဂိုလ်ဖြစ်စီခိုးနိုင်ငံတကာလေလောက်နဲ့ပဲစွိမ့်ပါလေပူပွင့်ပါလေစိတ်ပူပါလေပြောနေတဲ့တိုင်းပြည်အဖွဲ့အစည်းတွေကိုကြောက်နေစရာမလိုဘူးစွိမ့်နေစရာမလိုဘူးသူတို့ကတခုခုပြောလာခဲ့ရင်တော့ကိုယ်နီးကိုယ်ဟန်နဲ့ရှင်းလို့ရတဲ့နည်းလမ်းတွေအများကြီးပါနိုင်ငံတကာနိုင်ငံရေးဆိုတော့ကျွန်တော်တို့ကြွန့်ကျင်တယ်ဘာသာရပ်ပါနီးလမ်းခေါင်းဆောင်တွေရှင်းလို့ရအရေးကြီးဆုံးကတော်လိုင်းသည်ပထမတော်လိုင်းအောင်မြင်မှုသည်ပထမတော်လိုင်းအောင်မြင်မှုသည်ဒုတိယတော်လိုင်းအောင်မြင်မှုသည်တတိယအနေနဲ့ပြည်သူတွေကိုကျွန်တော်တို့မှန်ကန်နဲ့လက်နဲ့ထောက်ပံ့ပေးနိုင်မှုတွေပြည်သူကိုမှန်ကန်နဲ့ထောက်ပံ့ပေးနိုင်မှုတွေဒါတွေကိုလုပ်ပေးနိုင်ဖို့အရမ်းပဲအရေးကြီးတယ်ဒါဟာခေါင်းဆောင်တွေအဖွဲ့အစည်းတွေပုဂ္ဂိုလ်တွေရဲ့တာဝန်ယူမှုတာဝန်ခံမှုပေါ်မှာအရမ်းပဲအရေးကြီးတယ်ဆိုတာကိုလည်းကျွန်တော်အနေနဲ့ဒီနေရာကနေတင်ပြလိုပါတယ်ဒီကောင်ချုပ်အနေနဲ့ကျွန်တော်တို့ဒေါ်လာအေးကြီးကအမြဲတမ်းနေ့စဉ် evolving ပြောင်းလဲနေပါပြောင်းလဲမှုဖြစ်စစ်ဖြစ်နေပါလေဒီပေါ်မှာကျွန်တော်တို့တွေကဥဆောင်ဖွဲ့စည်းတွေဥဆောင်တဲ့ပုံကိုတွေကဒီပြောင်းလဲမှုနဲ့တပြိုင်နဲ့အချိန်နဲ့တည်းညီကျွန်တော်တို့ live ပြောင်းလဲပြီးတော့ဒေါ်လာပုံစံသစ်တွေပေါ်မှာ live ပြီးတော့အောင်မြင်အောင်ဖြစ်စည်းပေးနိုင်ဖို့လိုတယ်ထောက်ပံ့ပေးနိုင်ဖို့လိုတယ်မြို့ပြပြောက်ကြားတွေမြို့ပြကာကွယ်တပ်ဖွဲ့ဝင်တွေကိုကျွန်တော်လက်နဲ့တက်ဆက်ပေးနိုင်မှုလို့ရယ်အထောက်ပံ့တွေပေးနိုင်မှုလို့ရယ်အကာအွယ်တွေပေးနိုင်မှုလို့ရယ်ဒါတွေမလုပ်ပေးနိုင်ရင်တော့ဥစားအဖွဲ့အစည်းတွေအနေနဲ့မိမိတက်ဖို့မိမိချနေတဲ့စကားမျိုးပြောတာတွေရှောင်ပါမိမိတက်ဖွဲ့ပြီးပြည်သူတွေကိုစိတ်ကြက်ကြစေမဲ့စကားလုံးအသောအလုံးလုံဆောင်ချက်တွေပြောဆိုမှုတွေကိုရှောင်ပါဆိုတာကိုကျွန်တော်တင်ပြချင်ပါတယ်ဒါကပြည်သူတွေအနေနဲ့လေမိမိကိုယ်တိုင်ပါဝင်မှရမယ်ပြည်သူတော်လည်းဖြစ်တယ်ဆိုတော့ခံယူပြီးတော့ယနေ့မှစပါတယ်တက်တအားပါဝင်ပေးကြပါမြို့ပြပြောက်ကြားတွေအနေနဲ့လေတယောက်၃ယောက်၅ယောက်ဆိုတဲ့အဖွဲ့ငွေအဖွဲ့ငယ်လေးတွေနဲ့လုံခြုံရေးကိုအထူးဦးစားပေးပြီးတော့ဆောင်ရွက်ကြဖို့လိုပါတယ်
တခါမျိုးပြကာကွယ်ရေးတပ်ဖွဲ့တွေဆိုလို့ရှင်လေမိမိတပ်ဖွဲ့ထဲမှာရှိတဲ့တပ်ဖွဲ့ဝင်တွေကိုကျွန်တော်တို့တသိချာချာလုံခြုံအောင်စောင့်ရှောက်ဖို့လိုသလိုကြပြိုင်ရင်းမှာလေကိုယ့်ထဲမှာတရှိုးသလန့်မပအောင်ဥဆောင်တဲ့ပုံစံတွေအနေနဲ့ဏီပေါင်းစုံသုံးပြီးတော့ထောက်လန်းရေးတံပြန်ထောက်လန်းရေးလုပ်ပြီးတော့ပြန်လည်ပြီးတော့ကျွန်တော်တို့တပ်ဖွဲ့တွေလုံခြုံရေးကိုဦးစားပေးဖို့လိုပါတယ်နောက်ဆုံးဏီကုန်းချုပ်အနေနဲ့ကျွန်တော်တို့မီဒီယာဆိုရှယ်မီဒီယာဖြစ်စေမီဒီယာဖြစ်စေသုံးတဲ့ဈေးပါမသုံးတဲ့ဘေးပါဆိုတော့မီဒီယာဆိုတာကပုံမှန်အဖြစ် theory ရတော့ကြားနေတယ်လို့ပြောပါတယ်ဒါပေမဲ့ကဘာပေါ်မှာရှိတဲ့မီဒီယာတွေအများစုကဘယ်မီဒီယာမှကြားမနေပါဘူးကြားနေတယ်လို့နာမည်ခံထားပြီးတော့ကိုယ့်ရဲ့ခိုင်ချက်နဲ့လှုပ်ဆောင်နေတဲ့မီဒီယာတွေများပါတယ်ဆိုတော့ကျွန်တော်ဒီနေရာမှာအထူးသဖြင့်မျိုးပြကာကွယ်ရေးတပ်ဖွဲ့ဝင်တွေမျိုးပြပြောက်ကြားတွေကိုအထူးတိုက်တွန်းလို့ဆိုလိုတာကတိုက်ပွဲဖြစ်နေတဲ့အချိန်မှာမီဒီယာအင်တာဗျူးလုံးဝမလုပ်ကြပါနဲ့မီဒီယာသမားတွေကိုလည်းကျွန်တော်တို့တောင်းဆိုလိုပါတယ်တိုက်ပွဲဖြစ်နေတဲ့အချိန်မှာခိုးပါသူတို့ကတိုက်ပွဲမှာတိုက်နေရမှအချိန်မှာမီဒီယာအင်တာဗျူးလှမ်းလုပ်ခြင်းတွေကိုတော့ရှောင်ကျဉ်ပေးကြပါတခါတချို့မီဒီယာသမားတွေကျွန်တော်အကုန်လုံးမဆိုလိုပါဘူးတချို့တွေကအင်တာဗျူးတာလားဒါမှမဟုတ်လို့ရှိရင်တရားခံစစ်စစ်တာလားမသေးခွဲတာရှိမေးတဲ့ပုံစံစကားလုံးအတော့နိုးမေးခွန်းလေးသံပုံစံတွေကတချို့ဟာတွေကတရားခံစစ်စစ်တာလားဒါမှမဟုတ်သတင်းနိုင်နေတာလားမကွဲပြားနိုင်တော့အောင်ကျွန်တော်တို့စဉ်းစားခက်တဲ့အကြောင်းအရာတွေရှိတယ်ဒီနေရာမှာကျွန်တော်မျိုးပြယောက်ျားတွေမျိုးပြကောက်ွေးတစ်ဖက်ဝင်တွေခွန်အားပေးလို့တာသူတို့မေးတိုင်းဖြည့်စရာမလိုပါဘူးကျွန်တော်တို့မဖြည့်နိုင်မဖြည့်နိုင်ဘူးဆိုပြီးတော့အပြက်ပြောခွင့်ရှိပါတယ် No ဆိုပြီးတော့ဖြည့်ခွင့်လည်းရှိပါတယ်သူတို့ကစာမှုမဲ့စစ်နေတာမဟုတ်ပါဘူးသူတို့ကဒီအခင်စစ်စစ်နေတာမဟုတ်ပါဘူးကျွန်တော်မီဒီယာကိုလက်နက်ဖြင့်အသုံးချပါကိုယ့်ဘက်ကပြည်သူတွေထောက်ခံအောင်ကိုယ့်အဖွဲ့အစည်းတို့ဗဏ္ဍာငွေကြေးရရှိအောင်ပြည်သူတွေကြားထဲမှာကိုယ့်ရဲ့အံပွဲတွေသိအောင်မီဒီယာကိုအသုံးချပါโซเชียลมีเดียကိုအသုံးချတပြန်ရင်းမှာပဲညောင်သီးစားရင်းနဲ့လေးသက်နားထောင်ဆိုသလိုသူတို့တွေမေးလာတဲ့မေးခွန်းတွေမှာသတင်းလိုက်တာတွေပါလာမယ်အချိုးမပြေတာတွေပါလာမယ်ဒါမျိုးတွေဆိုလို့ရှိရင် no ဆိုပြီးတော့ပြောပြပါမဖြေဘဲနဲ့လုပ်လို့ရပါတယ်အင်တာဗျူးနေရင်တန်လန့်နဲ့ကျွန်တော်ဒါမဖြေနိုင်ဘူးကျွန်တော်ဖြေခွင့်မရှိဘူးဒါကိုကျွန်တော်မသိဘူးပြောခွင့်ရှိပါတယ်ဒါကဆိုရှယ်မီဒီယာမှာသိသိသိထိုက်တဲ့ information ကိုပြည်သူကိုပြောပြတာသိကောင်းပါဒါပေမဲ့အဲ့လိုလုပ်ခဲ့တဲ့အချိန်မှာတပြိုင်တည်းမှာပဲဥပမာဆိုတော်ရင်စခန်းနေစီးလေးချင်းနေတဲ့ပုံတနတ်တီဒါမျိုးတွေနောက်က background တွေတောင်တန်းပါသွားလားတက်တော်ပါသွားလားစမ်းကြောင်းပါသွားလားဒီအရေးပေါ်မူတည်ပြီးတော့ရန်သူကကိုယ့်ရဲ့ location နေရာကိုတရေချက်လက်ထောက်လိုက်ရောက်သွားနိုင်တဲ့အနေရရှိနိုင်သလားဒါတွေကိုကြည့်ပြီးတော့မှโซเชียลมีเดียဘောက်ကိုတင်တဲ့အခါမှာအနေငယ်ကင်းအောင်မျက်နှာတွေကိုဖျောက်တာ location တွေကိုဖျောက်တာဓာတ်မျိုးတွေကိုလုပ်ဖို့လိုပါတယ်ဒီလိုမျိုးတွေလုပ်ရင်းဖြင့်ကျွန်တော်တို့တွေကိုယ့်ရဲ့ရှင်သန်နေဖို့ရန်သူကိုဒီနေ့ရှင်သန်ရင်ဒီနေ့ရန်သူကိုတိုက်လို့ရပြီကိုယ့်အဖွဲ့တွေအနေငယ်ကင်းနေဆိုရဲယုံကြည်ချက်ခံယူချက်တော်လိုင်းသတိကိုထားပြီးတော့ကျွန်တော်တို့လှုပ်ဆောင်ကြပါလို့တိုက်တွန်းလို့ဆိုလိုပါတယ်ညီကုန်းချုပ်အနေနဲ့ကျွန်တော်တို့ဒီတောင်လေးကြီးဟာပြည်သူတွေအားလုံးပါဝင်ပြီးတော့ပြည်သူတွေပါဝင်နေပြည်သူတော်လေးလူကိုယ်တိုင်းတော်လည်းကောင်းငွေချင်းအပြည့်တော်လည်းကောင်းအရောက်ချင်းစီတိုင်းကငါသည်လူပိသတော်လူငါသည်အုံနောက်ရှိတော်လူငါကိုယ်တိုင်းပါမရငါသည်သူမဟုတ်ငါသည်အုံနောက်ရှိတယ်အခင်စိတ်ရှိတယ်ကျွမဟုတ်ဘူးဒါကြောင့်ငါပါမရမယ်ဆိုတဲ့ယုံကြည်ချက်ခံချက်စိတ်ကြပြင်းနဲ့ပါဝင်တဲ့နေ့ကျွန်တော်တို့အရေးတော်လူကြီးအောင်မြင်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့တော်လိုင်းကြီးကကျွန်တော်တို့မြင်ရတယ်အောင်ပွဲကလက်တကန်းကိုရောက်နေပြီကျွန်တော်တို့ရန်သူတွေကိုရအောင်တော်လိုက်တယ်တစ်ချိန်တည်းမှာပဲကျွန်တော်တို့ကိုဗစ်နဲ့ပတ်သက်ရင်ပြည်သူတွေအနေနဲ့သတိထားပါမပေါ့ပါနဲ့ကိုတွေကကိုဗစ်ကိုကင်းအောင်နေမယ်ရန်သူစစ်ခွဲတွေကိုဗစ်ဖြစ်ပြီးတော့အတုံယုံခွဲသိဝတ်သိဒီပါစီဒီရန်သူတွေကိုကျွန်တော်တို့ကိုဗစ်ကြောင့်သူတို့တွေအတုံယုံခွင်းသိဝတ်သိပေဖို့လေကျွန်တော်တို့စူတောင်းကြမယ်
लोसाम जामे टेक्सचर ने मामे को दिले डी नविगो शाओ में शिंदा आलो में यंदुगा तलो मते आलो में यंदुगा भालो ममी आलो में नबे जाम मते आलो में ये लो मुझे और जनरो पीड़ुरे आलोगा पीड़ु को रहे उस आमलो टाइम में अंगुएगा लड़का मापचे दे सुरागु जनरो टेबला आ रहे नथान दस्ते जनरो ये नोए उटोले मक्षा आम आपके बारे